ကျွန်တော်တို့ပြည်လူမျိုးတွေထိတ်သိမ်းဆောက်ရှောက်တဲ့ရိုးရွားဒလိများစွာရှိပါတယ်ချီဖြူဖက်မင်္ဂလာဆိုရင်လည်းကျွန်တော်တို့ထိတ်သိမ်းဆောက်ရှောက်တဲ့ရိုးရွားဒလိများစွာထဲမှာတစ်ခုပါဝင်မှာဖြစ်ပါတယ်ရှေ့ရခိုင်ကရင်ဘိုးဘေးများဟာဒီဘက်ကုန်းမြင့်နေပေါ်ကနေယခုကျွန်တော်တို့နေထိုင်တဲ့မြန်မာနိုင်ငံစီကိုနှစ်တုပ်ခွဲပြီးဆင်းသက်လာခဲ့ကြပါတယ်ဒီလိုနှစ်တုပ်ခွဲပြီးဆင်းသက်လာခဲ့ရတာကြောင့်သူတို့ဟာသူကိုယ်သူနောက်ခါမှပြန်လည်တွေ့ကြတဲ့အခါအမတ်ရနေစေဖို့အတွက်သူတို့ရဲ့လက်ကဝတ်တွေမှာချီဖြူဖက်အမတ်သားကိုပြုလုပ်ခဲ့ကြပါတယ်ဒီလိုနဲ့ပဲချီဖြူဖွဲဒလိဟာစတင်လာခဲ့ပါတယ်ဒီလိုနဲ့နှစ်တတဖြည်းဖြည်းကြာလာတဲ့အချိန်မှာချီဖြူဖွဲအမတ်သားဟာကရင်လူမျိုးတွေရိုးရဒလိတွေကိုတဖြည်းဖြည်းစိတ်ဝင်လာခဲ့ပြီးချီဖြူဖွဲဒလိအသွင်ကွဲလေးတွေပေါ်ပေါ်လာခဲ့ကြပါတယ်ကျွန်တော်ပထမအဆုံးပြောပြချင်တဲ့ချီဖြူဖွဲချင်းကတော့လက်ပြခေါ်ချီဖြူဖွဲချင်းပဲဖြစ်ပါတယ်ချီဖြူဖွဲ့ချင်းရဲ့အတိတ်ပဲကတော့အာရောဂျန်ပရမန်လာဗန်ရှေးကရင်ဘိုးဘေးများဟာဒီချီဖြူဖွဲ့မင်္ဂလာကိုကျမ်းမာရေးကောင်းမွန်စေဖို့အတွက်ရည်ရွယ်ပြီးပြုလုပ်ခဲ့ကြပါတယ်ကျွန်တော်ဒုတိယတစ်ခုနေနဲ့ပြောပြမယ့်ချီဖြူဖွဲ့မင်္ဂလာတော့ထိမ်းမြမင်္ဂလာချီဖြူဖွဲ့ချင်းပဲဖြစ်ပါတယ်ဒီနေရာမှာတော့ချီဖြူဖွဲ့ခြင်းအတိတ်ပဲဟာသစ္စာတရားကိုရည်ညွှန်းပါတယ်လက်ထက်တဲ့ဆိုတော့1500ပေါ့ဗျာ1500နဲ့ချစ်တဲ့ချစ်သူတွေကြားမှာလဲသစ္စာထားသစ္စာပြုမှုတွေအတွက်ချီဖြူဖွဲ့ဓလေ့ကိုပြုလုပ်လို့ရှိကြပါသေးတယ်1500ချစ်တွေပဲချီခွင်ရှိတယ်လို့ထင်နေကြပြီမလား928အချစ်ဖြစ်တဲ့မောင်ချစ်မြမချစ်တင်ငယ်ချင်းအချစ်စသည်ဖြင့်ဖြူဖြူစင်စင်ချစ်ကြတဲ့အချစ်တွေမှာလည်းဒီချီဖြူဖွဲ့ဓလေ့ကိုပြုလုပ်လို့ရှိကြသလိုသူဥကိုသူမိတ်ဆွေဖွဲ့ခြင်းတဲ့အခါမှာလည်းချီဖြူဖွဲ့လို့ရှိကြပါသေးတယ်ကျွန်တော်နောက်ဆုံးနဲ့ပြောပြပေးခြင်းနဲ့ချီဖြူဖွဲ့ခြင်းကတော့ဝါကောင်လဆုပေါင်းချီဖြူဖွဲ့ခြင်းပဲဖြစ်ပါတယ်ဒီနေရာမှာတော့ချီဖြူဖွဲ့ခြင်းအတိတ်ပဲစီလုံးချင်းပြကျွန်တော်အစတော့ပြောခဲ့သလိုပဲကျွန်တော်တို့ပြည်လူမျိုးတွေဟာယခုလက်ရှိကျွန်တော်တို့နေထိုင်တဲ့မြန်မာနိုင်ငံကိုနှစ်တုပ်ခွဲပြီးပြောင်းရွှေ့လာခဲ့ကြတယ်။ဒီလိုပြောင်းရွှေ့လာခဲ့ကြတဲ့အခါမှာဒုက္ခတွေဘေးရန်ရွေအမျိုးမျိုးနဲ့ကြုံတွေ့ခဲ့ရပြီးဒီဒုက္ခတွေဘေးရန်ရွေအမျိုးမျိုးကိုသွေးစိညီညွတ်ရေးနှလုံးသားဆိုတဲ့စိတ်ဓာတ်နဲ့အောင်မြင်စွာဖြတ်ကျော်နိုင်ခဲ့တယ်။ကွဲကွာနေတဲ့ဆွေမျိုးတွေပြန်လည်ဆုံစည်းဖို့ပြည်လူမျိုးအချင်းချင်းသွေးစိညီညွတ်ဖို့လူကြီးတွေရဲ့ဩဝါဒစကားတွေကိုလူငယ်တွေခံယူဖို့အတွက်ကိုရည်ရွယ်ပြီးဝါကောင်လစုပေါင်းချီဖြူဖွဲ့မင်္ဂလာကျင်းပခြင်းဖြစ်ပါတယ်အော်မင်းနေလို့ဒီဗီဒီယိုလေးကြည့်ပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်